စာတင်ကြောင်းလည်းပြန့်ဖွင့်နေပြီဖြစ်တယ်။စာတင်ကြောင်းမှာခရိယန်ကလေးသူငယ်များကြုံတွေ့နေရတဲ့အရာနဲ့ပတ်သက်ပြီးတော့တမတရားနဲ့အနေငယ်ကျွန်တော်အားပေးဝင်ခခြင်းနဲ့ရှုပ်စွာအနေနဲ့မေတ္တာရက်ခံလိုတာကတော့ဒီဗီဒီယိုဒီခရိယန်ကလေးသူငယ်များနဲ့ခရိယန်မိဘများအတွက်ကျွန်တော်အထူးရည်ရွယ်ပြီးတော့ဝင်ခတဲ့အရာဖြစ်တယ်။ဘာသာရေးမီးမွှေးခြင်းလုံးဝမရှိသလိုတခြားဘာသာကိုလည်းပုတ်ခတ်စော်ကားခြင်းမျိုးလုံးဝမရှိဘူးဆိုတာရှုပ်စွာအနေနဲ့မေတ္တာရက်ခံခြင်းနဲ့ဆိုတော့ရှုပ်စွာအနေနဲ့ကျွန်တော်ဒီခရိယန်ဓမ္မဆရာဖြစ်တယ်တရားဝင် license ကိုကျွန်တော်ကင်ထားတယ်။ဒါကြောင့်ကျွန်တော်မှပြောပိုင်ခွင့်အပြည့်ဝရှိတယ်။ဆိုတော့ဗာလဲဆိုတော့အခုနောက်ပိုင်းခရိယန်ကလေးသူငယ်တွေကကြောင်းတက်တဲ့အခါမှာကြောင်းမှာတစ်မျိုးအိမ်မှာတစ်မျိုးဖြစ်လာတယ်။အိမ်မှာတော့ခရိယန်ပဲ။ဒါပေမဲ့ကြောင်းရောက်တဲ့အခါမှာကျတော့ဗုဒ္ဓဘာသာလိုလိုဖြစ်သွားကြတဲ့အရာနဲ့ပတ်သက်ပြီးကျွန်တော်ဒါကိုတမန်တရား၌ကျွန်တော်တေးတေးချာချာလူမျက်နှာမထောက်ပဲကျွန်တော်ပြောချင်တယ်။ဆိုတော့ကလေးသူငယ်တွေကဘာဖြစ်လာလဲဆိုတော့ကြောင်းမှာဗုဒ္ဓဘာသာတွေကဖျားရှိခိုးရတယ်เจ้ามาตักขึ้นมาสามะตื่นขึ้นมาဒီအခါမှာခရိယန်ကလေးသူငယ်တွေအတွက်အဲ့ဒါကအယံကိုပြဿနာတစ်ခုဖြစ်လာတယ်။ဆီယာမတွေကိုကြောက်ရတာတမျိုးပြီးတော့သူတို့တငယ်ချင်းတွေအချင်းချင်းတော့လှောင်ပြောင်ပြီးတော့တယောရာတွေတိုက်ခိုက်လာတွေရှိလာတဲ့အခါမှာသူတို့ကနော်ဘာလို့ရမှန်းမသိဘူးတချို့တော်တော်များများကလေးတွေဆိုရင်သူများဖျားရှိခိုးတဲ့အချိန်မှာကိုကပါကိုနဲ့မဆိုင်တဲ့ဘာသာကိုနဲ့မဆိုင်တဲ့တခြားဖျားကိုကိုကွယ်မိနေတာဖျားစာတွေစုံမိနေတာရှိတတ်တယ်ဒါနဲ့ပတ်သက်ပြီးတော့မိဘတွေနေနဲ့ကိုယ့်ရဲ့သားသမီးတွေကိုတိတ်ချစီစစ်စေခြင်းနဲ့တိတ်ချမေးမြန်းစေခြင်းနဲ့တိတ်ချတွန့်တင်စေခြင်းနဲ့ဘာကြောင့်လဲဆိုတော့ကျွန်တော်လည်းကလေးမိဘတယောက်နေနဲ့လည်းကျွန်တော်ပြောနေတာဖြစ်တယ်ကလေးမိဘဆိုပေမဲ့ပြောချင်တာကလေးအဖေတော့မဟုတ်ဘူးပေါ့နော်ဒါကျွန်တော်တို့အိမ်မှာကလေးတွေရှိတယ်မွေးစားသားလေးတွေလည်းရှိတယ်တောင်ပေါ်ကနေသူတို့နော်ဒီရန်ကုန်ဘက်ကိုပြောင်းလာတဲ့နှစ်မှာဆိုတာအဲ့ဒါအရန်ကြုံရတယ်ဆိုတော့သူတို့ကိုယ်တိုင်ပါနော်ဗုဒ္ဓဘာသာလိုဖြစ်သွားတဲ့အရာတွေကျွန်တော်တွေ့တဲ့အခါမှာတကယ်ကိုကျွန်တော်ပြန်ပြီးတော့ဒီယုံကြည်ခြင်းကိုပြန်တည်ဆောက်ရတဲ့အိမ်မှာတကယ်ကိုနော်အထထအခါခါအမြဲတမ်းလိုလိုကျွန်တော်ပြန်ဆုံးမတဲ့အရာရှိတယ်။ဘာကြောင့်လဲဆိုတော့ဖယားသခင်ဘလို့တွင်တင်ထားလေဆိုဖယောက်ကိုကိုွယ်တဲ့သူခရိယမှန်ရင်ဖယောက်ကိုကိုွယ်တဲ့သူမှန်ရင်နံဝိငင်နဲ့၎င်းတစ္ဆာနဲ့၎င်းကိုကိုွယ်ရမယ်။နံဝိငင်နဲ့ဆိုတာခုတစ်ခေါက်ကျွန်တော်ဟောတယ်လို့အတွင်းထဲကထွက်လာတဲ့စီဥအတွင်းနှလုံးသားနံဝိငင်နဲ့ကိုကိုွယ်ရမယ်။ဒုတိယတစ်ချက်နေနဲ့တစ္ဆာနဲ့ကိုကိုွယ်ရမယ်။ဖျောက်ကြောင်းမှာတော့ဖျောက်ကူးကွယ်တယ်အိမ်မှာတော့ဖျောက်ရှယ်ကူးကွယ်တယ်ဒါပေမဲ့စာတင်ကြောင်းရောက်သွားတဲ့အခါတငယ်ချင်းတွေရှေ့ရောက်တဲ့အခါဆရာသမားတွေရှေ့ရောက်တဲ့အခါဖျောက်ပေါ်တစ္ဆာမရှိနိုင်ကြောက်လန့်တတ်တယ်အဲ့ဒီအရာတွေကလေးသူငယ်တွေကြုံနေရတယ်သင်တို့လက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေဒါအရှိတရားတိုင်းကျွန်တော်ချပြတာဒါတွေဘသူမှတော်ဝင်ရှိတယ်အဓိကခရိယန်ဆရာတွေနာနာဟောရမယ်ခရိယန်မိဘတွေကိုယ့်ရဲ့သားသမီးကိုနိုင်အောင်ဆုံးမရမယ်ပြီးတော့တခုတင်ပေးရမယ့်အရာကပါလဲဆိုတော့လူ့အပေါင်းကြောက်တတ်လေဆိုခန္ဓာကိုယ်ဒုက္ခပေးနိုင်တဲ့လူသားကိုအရန်ကြောက်တယ်အယေရှုကဘာသွန်တင်လဲဒီခန္ဓာကိုယ်လူ့အသက်ကိုတတ်နိုင်တဲ့လူသားကိုမကြောက်နဲ့တဲ့ကိုယ့်ရဲ့ခန္ဓာကိုယ်ရောဝိညာဉ်ကိုယ်ရောအပေငရဲမှာဖျက်ဆီးနိုင်တဲ့ဘုရားသခင်ကိုကြောက်ရမယ်တဲ့ဒီရောက်တဲ့ချသွန်တင်ရမယ်တမန်ကျမ်းစာထဲမှာအဲ့ဒီအဖြစ်ပြက်မျိုးအလားတူဖြစ်ပြုံမျိုးရှိတယ်ရှာဒရက်မေရှက်အဘေဒနဂိုဆိုတော့သူတို့ရဲ့နော်အုတ်ချုပ်တဲ့ဘုရင်ကဘာတူလဲဆိုတော့နေဘုခနေဆိုင်မင်းကြီးဖြစ်တယ်။ဘာဘူးလို့ empire အောက်မှာတိုင်းနိုင်ငံအားလုံးကသူတို့ရဲ့ဖျားကိုစွန့်ပစ်ရတဲ့အချိန်ဖြစ်တယ်အဲ့ဒီအချိန်ကတင်းဟာတင်းဘယ်ပါတော်ဝင်ဖြစ်ဖြစ်ဂရုမစိုက်ဘူးလေအဲ့ဒီဘာဘူးလို့ empire ရှင်ဘုရင်ကဘာကိုကိုကိုခိုင်းလဲဆိုတော့အဲ့ဒီဘုရင်ကြီးကသူ့ရဲ့ရုပ်တုအကြီးကြီးကိုလုပ်ပြီးတော့ဘုရင်ကဖျားလို့နေတာတိုင်းသူပိသားအားလုံးကိုဒူးထောက်ပြီးတော့ရှစ်ခိုးခိုင်းတယ်အဲ့ဒီရုပ်တုကြီးကိုဒါမဲ့ရှာဒရက်မေရှာအဘိဓနကောဆိုတဲ့သူတွေကအစ်စေပဲအဲ့ဒီရုပ်တုရှိမှလုံးဝမရှိခုမအူချပဲနဲ့မတည့်ရတယ်ဘယင်းကမဲတယ်ဘာကြောင့်လဲအဲ့လိုမလုရောက်ဆိုတော့မင်းတို့မသိဘူးလားဒီလိုမျိုးလုတ်တယ်ဆိုရင်ဒီဒီမိအိုင်ထဲမှာပစ်ချမယ်အရှင်လက်လက်ပစ်ချမယ်ဆိုတော့မင်းတို့ကောင်းနေနားမလဲဘူးလားသူတို့သိပါတယ်သူတို့နားလဲပါတယ်ဒါမဲ့ခန္ဓာကိုယ်ကိုတတ်နိုင်တဲ့လူသားထက်ခန္ဓာရောဝိညာဉ်ရောဖျက်ဆီးနိုင်တဲ့ဖရာသခင်သူတို့ပူကြောက်တယ်အဲ့ဒီအပိုင်းမှာဆိုမွတ်စလင်တွေရန်ကောင်းတယ်နော်ဒါပေမဲ့ခရစ်ယာန်တွေကြီးလိုက်အုတ်ရောရောတဲရောရောတွေပေါ်တီပေါ်စာပေါ်ပြက်ပြက်နဲ့ဒါပေမဲ့မွတ်စလင်တွေဆိုလုံးဝမလုပ်ဘူးမွတ်စလင်တွေဘာသာရေးဆရာတွေကအဲ့ဒါကိုကောင်းကောင်းတွင်တင်ထားတယ်မွတ်စလင်မိဘတွေတဲချာသူတို့ရဲ့သားသမီးတွေယုံကြည်ခြင်းတည်ဆောက်ထားတာသူတို့ကကျောင်းနေမှာမွတ်စလင်တွေနော်အုတ်ရောရောနဲ့ဒီဒီလိုက်ပြီးတော့ဖျားရှိခိုးတာမရှိဘူးခရစ်ယာန်တွေမှာတော့ရှိတယ်ဘလောက်ဝမ်းနည်းဆရာကောင်းတယ်အဲ့ဒါအသင်ချင်းရမယ်ပြင်ဆင်ရမယ်ရှာဒရမေရှာဘယ်နဲ့တကောတို့ရဲ့ယုံကြည်ခြင်းတိုင်းလိုက်လျှောက်ရမယ်လူကိုမကြောက်ရအောင်ဖျားကိုကြောက်ရမယ်ရှာဒရမေရှာဘယ်နဲ့တကောကဘာပြောလဲဆိုတော့အဲ့ဒီချိန်မှာဘယင်ပြန်ပြောတဲ့စကားတိတ်ကောင်းတယ်အရှင်မင်းကြီးတဲ့
ကိုတော့လှုပ်ထားတဲ့အဲ့ဒီမီးအိုင်ထဲကနေကျွန်တော်တို့ကိုကိုွယ်တဲ့ဖယားကဲတင်နိုင်ပါတယ်တဲ့တကယ်လို့မကဲတင်ဘူးဆိုရင်လည်းတဲ့အရှင်မင်းကြီးလှုပ်တဲ့ရုပ်တုတော့ကျွန်တော်တို့မကိုကိုွယ်ဘူးတဲ့တဲချင်းတဲပစေတဲ့ရုပ်တုတော့ငါမကိုကိုွယ်နိုင်အသက်ရှင်တဲ့ဖယားပုံကတစ္ဆာရှိမယ်တဲချင်းတဲသွားပါစေဖယားပုံမှာတဲဒီတိုင်အောင်တစ္ဆာဆောင်တော်သူတွေဖြစ်ရဒါတိတ်အရေးကြီးတယ်ကိုယ့်ရဲ့တာသမီးတွေကိုယ့်ရဲ့တူတူမတွေတေချာဆုံးမှာပါဘာကြောင့်လဲတိလားသူငယ်တယောက်လမ်းမှားသွားရင်ဘယ်သူအပြစ်တင်မလဲဆိုတော့ဖခင်မိဘကိုအပြစ်တင်မယ်နော်အဲလီရဲ့တားနှစ်ယောက်အရန်ဆိုးတဲ့ကောင်မှာဖခင်ဘယ်သူအပေါ်မှာစိတ်ဆိုးလဲဆိုတော့အဲ့ဒီကလေးနှစ်ယောက်လူငယ်နှစ်ယောက်ဖခင်စိတ်ဆိုးတာမဟုတ်ဖအေပေါ်မှာစိတ်ဆိုးတာဖခင်မိဘတွေမှာအဓိကတာဝန်ရှိတယ်ဆရာသမားတွေမှာတာဝန်ရှိတယ်ပစံရဖို့အလှငွေရဖို့လောက်မဲဆွယ်ပြီးတော့ရေလာမြောင်းပေးပြီးတရားဟောရမယ်အချိန်မဟုတ်ဘူး။နံဝိငင်းနဲ့တစ္ဆာနဲ့ဖျားကိုကိုးကွယ်တက်ဖို့ဖျားဖက်မှာခြေစုံပစ်ပြီးတော့မမမမရက်တီဖို့ကျွန်တော်တို့ကဝင်ငှားရမယ်အချိန်။လူအကြိုက်လိုက်ပြီးတော့လူအကြိုက်နို့တိုက်ဒေသနာဝင်ငှားရမယ်အချိန်မဟုတ်ဘူး။ဖျားဖက်မှာတစ္ဆာရှိစွာနဲ့အဆုံးတိုင်အောင်တည်ကြည်တော်သူဖြစ်ဖို့ကျွန်တော်တို့ကတရားဟောရမယ်အချိန်ဖြစ်တယ်။တရားဟောစရာတွေမိဘတွေတင်းတို့မှာအဓိကတောင်းရင်ရှိတယ်ဆို